အားလုံးပဲမင်္ဂလာပါကျွန်တော်ဒီကို football talk ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီတစ်ပတ်ဒီ Premier League ဒီပွဲစဉ် week 21မှာเนาะပွဲစဉ်27မှာဒီဂျာယက်ကံပွဲပေါ့เนาะဒီပွဲစဉ်27မှာဒီပြည်သက်တွေအတွက်ဒီစိတ်လှုပ်ရှားမှုပေးနိုင်ဆုံးနဲ့ရင်ခုန်မှုအကောင်းဆုံးပွဲတစ်ပွဲရှိတယ်အဲ့ဒီပွဲကတော့ဒီ Emirates Stadium မှာစားသွားမယ်ဒီ Arsenal နဲ့ Liverpool အသင်းတို့ရဲ့ပွဲစဉ်လေးဒီပွဲစဉ်လေးအကြောင်းကိုကျွန်တော်ဒီဗီဒီယိုမှာနည်းငယ်ပြောချင်တယ်เนาะကျွန်တော်ရဲ့ opinion ပေါ့Arsenal အနေနဲ့ဆိုလို့ရှိရင်ဒီ Liverpool နဲ့တွေ့ခဲ့တဲ့အချိန်တော်တော်များများမှာနောက်ပိုင်းဖြစ်ပြင်ပါပေါ့နော်ဒီကျွန်တော်ရိုင်ကင်ကလော့လက်ထက်ကစလို့ဒီရိုင်ကင်ကလော့လက်ထက်မှာဆိုလို့ရှိရင်ဒီရိုင်ကင်ကလော့ကအာတီဇာဆိုရင်တီးတာရှယ်တီးတာလို့ဂိုးပြက်တွေခြေပြက်တွေနိုင်ခဲ့တယ်ပေါ့နော်ဒီအာတီဇာနောက်ပိုင်းနည်းနည်း Arsenal နောက်ပိုင်းနည်းနည်းကောင်းလာတဲ့နှစ်မှာဒီ Liverpool ကိုတူတူတန်းရှင်းလာနိုင်မှာပေါ့ပြီးတော့လည်းဒီအာတီဇာအနေနဲ့ဒီ Arne Slot ဒီလက်ရှိ Liverpool က Arne Slot နဲ့တွေ့ခဲ့တဲ့နောက်ဆုံးဒီ3ချိန်ပေါ့နော်ပြီးခဲ့တဲ့ရာသီမှာဆိုလို့ရှိရင်လည်းတရေဒီရာသီအစပိုင်းမှာဆိုလို့ရှိရင်လည်း Liverpool ကမှာဒီကိုမရှိနဲ့ရှုံးခဲ့တယ်ဆိုတော့အာတီဇာအနေနဲ့ကလည်းဒီ Arne Slot ကိုတွေ့တဲ့အချိန်နဲ့မနိုင်သေးဘူးလို့ပြောလို့ရတယ်နော်အဲ့ဒီတော့ဒီပွဲစဉ်က Arsenal အသင်းအနေနဲ့ဆိုလို့ရှိရင် statement ဝင်တစ်ခုဒီကိုပြတ်ချီပြတ်နိုင်ရရှိဖို့လိုတယ်ပေါ့နော်ဒီနိုင်အောင်မှဗျာဒီone goal position လောက်နဲ့နိုင်အောင်လည်းမဟုတ်ဘဲနဲ့အနည်းဆုံး2 goal 3 goal လောက်ကွာပြီးပြတ်ပြီးနိုင်လာမျိုးလိုအပ်တယ်ပေါ့ statement ဝင်တစ်ခုလိုအပ်တယ်ဘာလို့လဲဆိုတော့ဒီပွဲစဉ်မှာဒီကိုပြတ်ချီပြတ်ကျွန်တော်ဒီ Aston Villa ကိုနိုင်ခဲ့တဲ့ပုံစံမျိုးသာနိုင်ခဲ့မယ်ဆိုလို့ရှိရင်ဒါ Arsenal အနေနဲ့အသင်းအနေနဲ့ဒီ moral ဘိုင်းကတော့တော်တော်လေးဒီတက်သွားနိုင်တယ်ပေါ့နော်ဒီ champion ဒီလမ်းကြောင်းအတွက်ပေါ့Liverpool အနေနဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်အခုချိန်မှာသူတို့အသင်းအနေနဲ့crisis တစ်ခုကိုဖြတ်သန်းနေရတဲ့ကာလပေါ့နော်ဒီဈေးကြီးပေးပြီးဝယ်ထားတဲ့ price မှုကလည်းဒဏ်ရတော့တယ်Isak ကလည်းဒဏ်ရတာတယ်ပြီးတော့ဒီ AKTK ကလည်းဒီဘက်မှာပါဖို့မပါဖို့မသိကြဘူးပေါ့နော်ဒါပေမဲ့သူရပါတဲ့ဒဏ်ရကလည်းတေးသေးလေးဆိုတေးသားဒဏ်ရဖြစ်တဲ့တော့ကျွန်တော်ဒီဘက်မှာ AKTK ပြန်ပါတော့တယ်ပွဲစားတွေကမပိုင်တော့မှဒီဒုတိယပုံမှာပြန်ပါတော့ထဲ့မယ်ထင်ပါတယ်လူစင်းနေထားရလက်ရှိ form ရစင်တွေကပါနေတဲ့ဆွေးနွေးပေမဲ့လည်းဒါက Liverpool ဖြစ်တယ်လက်ရှိ champion လည်းဖြစ်တဲ့အတွက် Arsenal အနေနဲ့တော့ short တက်လို့မရတဲ့ပြန်ဘက်အကောင့်တစ်ယောက်ပေါ့နော်ဒီဘဲကိုသာနိုင်ရရှိလိုက်မယ်ဆိုလို့ရှိရင်တော်တော်လေးကိုကောင်းသွားမယ်ပြီးတော့နိုင်တော့မှဒီပြည့်ချီပြန်နိုင်သွားမယ်ဆိုလို့ရှိရင်သူတို့စိတ်သက်ပိုင်းဒီယုံကြည်မှုပိုင်းဆိုင်ရာမှာတော်တော်လေးမြင့်တက်သွားပြီးတော့ချန်ပီယံအတွက်တော်တော်လေးထောက်ကူဖြစ်စေမယ်ပွဲပေါ့နော်ပြီးတော့လည်း Emirates မှာကံမှာဖြစ်တဲ့အတွက်ဒီယာဒီ Arsenal အသင်းရဲ့ဒီ Emirates ကခြေစမ်းအိတ်ကွင်းခြေစမ်းကလည်းအရှုံးပွဲမရှိသေးဘူးထင်တယ်ပေါ့နော်ကျွန်တော်မှတ်တာမမှားဘူးဆိုရင်တရေကလည်းတပွဲတော့ပဲရှိမယ်ထင်တယ်တော်တော်များများကိုဒါအမှန်ကရှိပါတယ်ပြီးတော့လက်ရှိမှာ Arsenal အသင်းမှာနောက်တန်းမှာလို့ရှိရင်ကျွန်တော်ဒီ GPL ပြန်ပါလာပြီးနောက်ပိုင်းနောက်တန်းကတော်တော်လေး solid ပြန်ဖြစ်လာတယ်ပြီးတော့ဒီ sub piece တွေမှာလည်းတော်တော်လေးအရင်လိုမျိုးပဲပို့ပြီးတော့အားကောင်းလာတယ်ပေါ့နော်လူစင်းအနေနဲ့ကျွန်တော်ထင်တော့အာဆင်နယ်တော့ပုံမှန်တိုင်းပါပဲဒီပြောင်းလဲတော့မရှိတော့ဘူးဒီပထမကြောင်းမှာမပါခဲ့ဒီ Orica တို့ Saka တို့ပြန်ပါလာမှတင်တယ်နောက်ရန်ဂိုးသမားတွေမှာဆိုလို့ရှိရင်ဂိုးသမားနေရာပြန်ဆက်တော့မယ်နော်ဂိုးသမားတွေမှာတော့ပုံမှန်တိုင်းပဲ Raya ပဲပါလိမ့်မယ်နောက်တန်းတော့ကျွန်တော်ထင်တယ်ဒီပုံမှန်တိုင်းပဲ Timber ဒီ Saliba KBA ပါမယ်ဒီဘယ်ဘက်တနေရာပဲစိတ်ဝင်စားတာကောင်းတယ်နော်ဒီ Clafio တွေပဲတန်တုံးတော့ Hickaby ကိုပဲတုံးနေရတယ်ကွန်းလက်မှာတော့ကျွန်တော်ထင်တယ်ဒီဘက်မှာ easy ကိုတော့ဒီဖွက်ထွက်လူစင်းမှာတော့မတုံးတော့ဘူးဗျအဲ့တော့ကွင်းလေကတော့ပုံမှန်ထိုင်တိုင်းပဲ3ယောက်ဖြစ်တဲ့ဒီကျွန်တော်ဒီ Zubimendi Declan Rice နဲ့Martin Odegaard ဖြစ်မှာပေါ့နော်ရှေ့တန်းမှာတော့ကျွန်တော်ထင်တယ်ဒီတိုက်စစ်မှုအနေနဲ့တော့ Peter Gyökeres ပါပြီးတော့ညာဘက်မှာတော့ဒီ Saka ဝက်ထွက်လူစင်းတုံးပြီးတော့ဘယ်မှာတော့ Trossard ကိုတုံးလာမှဒီဒုတိယပိုင်းညမှာပဲဒီ Martinelli ကိုပြောင်းထည့်မှာနော်Liverpool မှာတော့ပုံမှန်တိုင်းပဲဒီပုံမှန်တိုင်းပဲဒီကိုသမားဒီ Alisson Becker ဖြစ်မယ်ဒီညာဘက်မှာဆိုလို့ရှိရင်ကျွန်တော်တို့ Conor Bradley ပါပြီးတော့ Van Dijk နဲ့ဒီ Konate နဲ့ထွက်မယ်ဒါပေမဲ့တော့ Carcass ကိုသုံးဖို့များတယ်ပေါ့နော်Carcass ကိုသုံးနေတယ်ကွင်းလယ်မှာတော့ဒီ Gravenberch ပါမယ်ပြီးတော့McAllister သုံးမယ်တင် Szoboszlai နဲ့ညာဘက်မှာတော့ကျွန်တော်တို့ပြီးခဲ့တဲ့ပွဲစဉ်တွေမှာသူသုံးခဲ့တဲ့အတိုင်းပဲဒီ frame ပေါင်ကိုတက်သုံးမလားပေါ့နော်ဘယ်ဘက်မှာတော့ကျွန်တော်ဒီ Florian Wirtz ပါပြီးတိုက်စစ်ကတော့ EKTK တောင်းလို့ရှိရင်ဒီ Gakpo ကိုပဲစမလားပေါ့နော်ဒါတော့ကျွန်တော်စောင့်ကြည့်ရမယ်ကျွန်တော်အနေနဲ့ကတော့ဒီပွဲကတော့ Arsenal အနေနဲ့ Mason ကနိုင်မှဖြစ်မယ်
statement ဝင်တစ်ခုလည်းလိုရတယ်ခြေသားကိုပြတ်အတာနဲ့နိုင်ဖို့လိုရတဲ့အတွက်အာဆင်နယ်နဲ့နိုင်သွားလိမ့်မယ်ဒါပေမဲ့ကိုပြတ်မပြတ်ပဲကြည့်ရမယ်မှန်းဆိုလို့ရှိရင်တော့ကျွန်တော်အာဆင်နယ် fan တယောက်အနေနဲ့ကတော့ကိုပြတ်နိုင်ချင်တယ်ပေါ့ဗျာ။ဒါဆို3ဂိုး2ဂိုးဒါမှမဟုတ်4ဂိုး2ဂိုး4ဂိုး2ဂိုးကိုများများသွင်းတာကြည့်ချင်တယ်။ဒါပေမဲ့တစ်ဖက်ကလီဗာပူးဖြစ်တဲ့ short တက်လို့မရဘူး။ပြီးခဲ့တဲ့ရာသီကလည်းတီးကြတာဖြစ်တဲ့ဒီရာသီမှာတီးထက်ကြသွားမယ်ဆိုရင်လည်းတိတ်တော့အောင်စရာမရှိဘူး။ဘာလို့လဲတစ်ဖက်ကလီဗာပူးဖြစ်နေတယ်တိတ်တော့အောင်စရာမရှိဘူး။ကျွန်တော်တို့ဒီပိတ်သက်တွေအနေနဲ့ရောဒီ Premier League ပွဲစဉ်ဒီကိုစောင့်ကြည့်နေကြတဲ့ဒီ Premier League ပွဲစဉ်တွေကိုချစ်တဲ့ဒီပိတ်သက်တွေအနေနဲ့ဒီပွဲအောင်ဘယ်လိုဖြစ်သွားမလဲဘယ်နှဂိုးလောက်ထိဖြစ်သွားမလဲဆိုတာလေးခံမှန်းပြောဆိုပြကြပါဦးလို့နော်ဒီ comment section လေးမှာဝင်ရောက်ပြောဆိုပြကြပါဦးလို့တောင်းဆိုနေတယ်ဒီဗီဒီယိုလေးကိုဒီမှာဆုံးသတ်လိုက်ပါကျွန်တော်နောက်ဗီဒီယိုမှာပြန်ဆုံကြည့်ကြပါမယ်